ဆင်တဲ့ခါမှာကျွန်တော်တို့ဘောင်းစင်လေးအရင်ပြောပြပေးဖို့ဖြစ်ပါတယ်။မြင်ရတော့သူနှင့်ဝိညာဉ်ရရင်ကျက်မှုဤဆက်နွယ်ချက် relation of seer and spiritual mature ဒီဘက်ကတော့ဝိညာဉ်ရရင်ကျက်မှုပါเนาะဒီအတွင်းဝိညာဉ်ရဲ့မြင်ရတဲ့ အရာနဲ့ဆက်ဆက်မှုရှိနေတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့သိဖို့လိုပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဒုတိယကအခင်ခရစ်တော်ရဲ့ဝမ်းမြောက်ဖွယ်ရာတည်ခြင်းကိုကြားပြီးတော့မှအခင်ခရစ်တော်ကိုစိတ်ကလေးအကျွမ်းမဲ့ယုံကြည်ပြီးနော်မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ဝန်ခံတဲ့အခါမှာသာဝရအသက်ရတယ်ကယ်တင်ခြင်းသို့ရောက်တယ်။အဲ့တော့ကြောင်းလေးသောသူဧကံစင်စစ် ဖြစ်တယ်ဆိုရင်ပထမဆုံးယောဟန်ခန်းကြီး3:3မှာယေရှုကဒုတိယမွေးခြင်းကိုမခံတော်သူမိဒီကဘုရားခင်နိုင်ငံတော်ကိုမမြင်ရဘူးငါအမှန်ကန်ဆိုသည်ဟုပြန်၍မိတော်မူတယ်လို့ပြောပါတယ်။အဲ့တော့ယေရှုခရစ်တော်ကဒုတိယအချိန်မမွေးတဲ့သူကကောင်းကင်နိုင်ငံကိုဝင်ဖို့နေနေတာကမမြင်ရဘူးလို့စတင်ပေါ်ပြတယ်ဖြစ်ပါတယ်။ဒီအတွက်ကြောင့် ကျွန်တော်တို့နားလည်ဖို့ဒုတဲ့အချက်ကပါလဲဆိုရင်เนาะခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပြီးသာဝရအသက်ရတော်သူကယ်တင်ခြင်းသို့ရောက်တော်သူဒုတိယအချိန်မွေးတော်သူဧကံစင်စစ်ဖြစ်ရင်เนาะကောင်းကင်နိုင်ငံဝင်ရတယ်ဆိုတာကျွန်တော်အားလုံးသိထားပြီးသားဖြစ်ပါတယ်။ဒီနေ့ကတော့เนาะကောင်းကင်နိုင်ငံတော်ကိုမြင်ရတယ်ဆိုတဲ့အချက်ဖြစ်တယ်။စီယံမြင်ရ သူကပရောဖက်ဖြစ်လို့မြင်ရတယ်ဆိုတာမျိုးကျမ်းစာကမပြောဘူးเนาะသူဟာဘုရားသုံးတဲ့အမှုတော်ဆောင်ကြီးဖြစ်လို့เนาะဘုရားနဲ့ပတ်သက်တာတွေကို revelation တွေကိုမြင်ရတယ်လို့ကျမ်းစာမပြောဘူး။ကျမ်းစာပြောတာကဒုတိယအချိန်မွေးပြီးတော့ဒီဧကံစစ်ဖြစ်ရင်ကောင်းကင်နိုင်ငံတော်ကိုမြင်ရတယ်ဒုတိယအချိန်မွေးရင်တော့ကောင်းကင်နိုင်ငံကို မြင်ရသောသူစီယံဖြစ်တယ်ဆိုတာကိုနားလည်စေဖို့ကျွန်တော်တို့ဒီချက်ပြုလို့ဒါကြောင့်ယုံကြည်သူတွေရဲ့အဆင့်ကမြင်ရသောသူဖြစ်တယ်ဆိုတာကိုပထမသိဖို့လိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ရှင်ပေါလုကဧဖက်အခန်းကြီး1:19မှာလည်းဖော်ပြထားတဲ့အချက်ကို ကျွန်တော်တို့တွေ့ရပါတယ်။သူကတော့ဧဖက်သင်းတော်မှာရှိတဲ့သင်းဝင်သူတွေအတွက်ဆုတောင်းပေးတယ်။အဲ့တော့ဆုတောင်းချက်ကဘယ်လိုလဲဆိုရင်ဆုတောင်းသောအချက်ကငါတို့သခင်ယေရှုခရစ်ဘုရားသခင်ဖြစ်တော်မူသောဘုန်းကြီးသောအဘသတိတော်သည်ကိုတော်မြတ်ကိုသိခြင်းအလို့ငါပညာကိုကောင်း။ ကိုယ်တော်မြတ်ကိုသိခြင်းလို့ငါပညာကို၎င်းထိုးထင်းသောဉာဏ်ကို၎င်းအင်္ဂလိပ်လိုဆိုရင် revelation of in the knowledge of him ဘုရားနှင့်ပတ်သက်တဲ့ဒီဖော်ပြမှုတွေကိုထိုးထင်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းခေါ်တော်မူသောကြောင့်မျှော်လင့်သောအရာကအဘယ်အရာဖြစ်ပြီကို၎င်း You may have knowledge of what is the whole of the His purpose. ဘုရားသခင်ရဲ့ရည်ရွယ်ထားတဲ့အရာဟာဘယ်အရာဖြစ်တယ်ဆိုတာကို
ညှော်လင့်နိုင်တဲ့เนาะညှော်လင့်နိုင်တဲ့เนาะအသက်တာဖြစ်တဲ့ခေါ်တော်မူသောကြောင့်ညှော်လင့်တော့အရာသာအဘယ်အရာဖြစ်ဒီလိုလဲတော့ပြီးတော့မှတန်ရှင်းသူတို့ဒီခံရတော့ဓမ္မအမွေတော်ဤစီစဉ်ကအဘယ်မြောက်လောက်ကြီးဒီကိုတော့အင်္ဂလိပ်လိုဆိုရင်တော့ What is the wealth of the glory of his heritage in the saint? 但信徒里对变现他的阿弥陀佛，喏，不老积德数量，喏，用几多阿罗那，喏，加罗木多阿罗积少多的佛伽，阿弥陀佛积的佛伽 ，and how unlimited in his power to us who have faith， 用几多度台故，变现 unlimited。 အတိုင်းအဆမရှိတဲ့တကူတော်ကိုဟောပြတယ်နော်အလိုကြီးစွာသောတကူတော်ကအဘယ်များလောက်ကြီးတယ်ဘုရားတင်တို့ဒီသိစေခြင်းဟာဒါကြောင့်ဘောနကဲဖြစ်တော်သူတွေဟာသောတော်ကကျွန်တော်ဖတ်ပြသွားတဲ့နော်အရာတွေကိုနော်ခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ကြီးယုံကြည်ပြီးပြောင်းလဲတော်သူတိုင်းကနော်အဲ့ဒီအရာတွေကိုသိစေခြင်းဟာလည်းဟော တင်တို့ဤညာမျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းပထနာပြုပြီးညာမျက်စိကိုလင်းစေစီရမြင်စေတယ်တဲ့ Eyes of your heart full of love ကျွန်တော်တို့အတွင်းထဲမှာရှိတဲ့အတွင်းလူရဲ့မျက်စိကိုနော်မြင်စေတယ်အဲ့တော့ရှင်ဘောဓုကဘောမေဟင်တယောက်ကအဲ့ဒီအစင်နေနော် 您对呀，你说的一样，这个书当借贴吧，哦，好别看到对呀。那么这个 ，the spirit of wisdom， 哦，古罗面古以前阿路嘛，今年，哦 ，revelation of the knowledge of him， 托听多年，彼得看嘛，哦，可能不多叫，要领多呀，白呀，皮皮古了个 ，knowledge of。 What is the point of his purpose? To go like general to blue, or even general, how to in love with the ayahu general to that area. Tiba nyolin lah, buat nyolin. Bila kama, tanjung itu kaya me amuido. Nyolin aga glory of his heritage in the same tanjung itu dia present area. เนาะอมวยดอเอ้าล่ะကျွန်တော်တို့အတွက်ဘယ်လိုပြင်ဆင်ထားတယ်လဲဆိုတာကိုเนาะမြင်ဖို့ပြီးတော့မှเนาะအဆုံးလေးတစ်ခုကဘာလဲဆိုတော့เนาะယုံကြည်သောသူတို့၌ကြတော်မူသောအလွန်ကြီးစွာသောတကူဟာဘလောက်ကြီးတယ်ဆိုတာပါဝါ of us who have faith ကျွန်တော်တို့ယုံကြည်တဲ့လူတိုင်းမှာเนาะ unlimited in his power of เนาะ us ကျွန်တော်တို့ကိုပေးတဲ့ unlimited power ဘုရားရဲ့တကူတော်ကအတိုင်းအဆမရှိကျွန်တော်တို့အတွက်ပြင်ဆင်ထားတယ်ဆိုတာကိုအဲ့ဒါကိုဟုတ်ပါမြင်ရတယ်ဘယ်လိုမြင်ရမလဲတင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေပါဘယ်တော့သူစွတ်တောင်းတဲ့အချိန်မှာအိဖက်တင်သားတွေတင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေပါဘုရားခင်ရဲ့ဟောပြထားတဲ့သောတော်ကပြောတဲ့အချက်တွေအားလုံး မြင်နိုင်တဲ့ဉာဏ်မျက်စိတနည်းအားဖြင့်နော်အိုင်းအော့ယောဟတ်ကိုရော့ဖ်လိုက်ကျွန်တော်တို့အတွင်းလူရဲ့နော်မြင်နိုင်မှုစွမ်းအားကိုအဲ့ဒီအတိုင်းတာတိမြင်နိုင်ပါပြီအကြောင်းဒီကဆုတောင်းပါဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေပထမဦးဆုံးသိဖို့ကကျွန်တော်တို့ဟာစီယာစီယာဆိုတဲ့စကားလုံးကိုဘယ်သူတွေကိုသုံးလဲဆိုရင် prophet တော်ပဲယုံကြည်သူတိုင်းကပရောဖက်ဖြစ်တယ်ဆိုတာပြည်သူဟောရာစာထဲမှာဖော်ပြထားပြီးသားဖြစ်တယ်เนาะအမောင်တဲကလည်းအလင်းကိုဘာလို့ခေါ်လာလဲဆိုတော့အလင်းရဲ့ဂုံကျေးဇူးများကိုဖော်ပြစေခြင်းကတန်ရှင်းတဲ့မျိုးပိုင်ထိုက်တဲ့မျိုးယစ်ရောဟိတ်အမျိုးဖြစ်တယ်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုချီးမြှောက်ထားတဲ့အခါမှာကျွန်တော်တို့ဟာယစ်ရောဟိတ်အမျိုးတွေဒါကြောင့်
시야고 너무 하우니네 코라가 프로페. 다음에 용지도 다이가 어 신보도의 숙당제 테마 빠드루베 어 페야 저너루구 니지진데 아야디 너 아타이사피 야소아 시게 에이 테마 unlimited power 페야의 대구도하 아타이사미시 페야의 아무이도 heritage 너 아무이도하 အရှင်းကြီးတွေအတွက်ဘလို့ပြင်ဆင်ထားတယ်နော်ဘုရားသခင်ဟာကျွန်တော်တို့ပုံမှာခေါ်တော်မူခြင်းနဲ့ဆိုင်တဲ့ဘာပို့သူ့ရဲ့ရည်ွယ်ထားတဲ့ကျွန်တော်တို့ရဲ့အသက်တာရဲ့အနာဂတ်နော်ရည်ွယ်ထားမှုတွေအားလုံးကိုကျွန်တော်တို့ကိုမြင်စေတယ်လို့ရှင်ပေါ်လူကဆိုတယ်ဒါကြောင့်သူစုပေါင်းတဲ့ထဲထဲမှာဒါကိုဖော်ပြခဲ့တယ်အဲ့တော့ဘောလကဲတိုင်းကမြင်ရဖို့အကြောင်းရှိတာလို့မေးရင် ယောခန္တီတော့အငယ်သုံးပါဆိုတော့ကျွန်တော်ဖတ်ပြပြီးပါပြီเนาะယေရှုကဒုတိယဝေခြင်းကိုမခံတော့သူမိဒီကဘုရားခင်နိုင်ငံတော်ကိုမမြင်ရလို့ဖော်ပြတဲ့အတွက်ကြောင့်ဒုတိယခြင်းဝေပြီးတော့သူတိုင်းကဘုရားခင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့ကင်းဒမ်ကိုမြင်ရတယ်ဆိုတဲ့အတွက်ကြောင့်သောကရှင်ပေါ်သူဖတ်သွားတဲ့เนาะဖော်ပြသွားတဲ့အချက်အားလုံးကျွန်တော်တို့ရဲ့အသက်တာထဲမှာ ဘုရားကမြင်စီတယ်ဆိုတဲ့အဲ့ဒီအချက်ကိုကျွန်တော်တို့သိဖို့ပါဒါဆိုရင်မြင်ရတယ်အဲ့ဒါကျွန်တော်တို့ဘောပေါ့အဲ့တော့မြင်ရသလားလို့နေတဲ့အခါမှာတချို့ကလည်းမြင်ရတယ်လို့ပြောတော်သူရှိတယ်လို့တချို့ကလည်းဘလူနားလည်ရတယ်ငါတို့ကဒီလောက်အထိမသိပါလားဆိုတဲ့အခါမျိုးပေါ့အဲ့တော့အဆုံးသတ်လေးပါဘယ်လိုပြောလဲ တင်တို့ဒီသိစီခြင်းကတင်တို့ရဲ့ဉာဏ်မျက်စိကိုလင်းစီပါပြီအကြောင်းကျွန်တော်တို့ဘောနကင်ဖြစ်လာတဲ့အခါမှာကျွန်တို့နှလုံးသားရဲ့အတွင်းလူရဲ့ဉာဏ်မျက်စိကိုလင်းစီပါလို့ဟောပြတယ် English လိုက eye of your heart full of life eye of your heart နှလုံးသားတဲ့ကနေပြီးတော့မြင်တိုင်တဲ့ အလင်းကိုရပါစေလို့ကဖော်ပြတဲ့အတွက်ကြောင့်ကျွန်တော်နှလုံးသားကအဓိကဖြစ်သွားတယ်။ဒါကြောင့်ယုံကြည်သူတယောက်ရဲ့နှလုံးသားခိုင်ခံ့ကြေပြလီလီကျွန်တော်တို့ရဲ့မြင်နိုင်မှုစွမ်းအားကများတဲ့များလာလီလီဆိုတဲ့အချက်ဒီလိုဒါကြောင့်နှလုံးသားကိုကျွန်တော်တို့က ပြီးပို့လို့ပါဒါကြောင့်တုတ်တန်စကားရပြောရင်เนาะကျွန်တော်တို့ကစိတ်နှလုံးကိုအထူးသဖြင့်ဆောင်းရှောက်ရမယ်တူဖြစ်တယ်ဒါတော့ဒီတိုင်းသိပြီးသားဖြစ်ပါတယ်သို့တော်လည်းကျွန်တော်တို့ကအထူးသဖြင့်ဆောင်းရှောက်ပါလို့ပြောတဲ့အခါမှာဘုရားသခင်ကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့မြင်ရမယ့်အရာတွေများစွာရှိတယ် unlimited power heritage လို့ခေါ်တဲ့အမွေတော်เนาะခေါ်ရမှုကြီးနဲ့ဆိုင်တဲ့ ဘုရားခင်ကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့သူ့ရဲ့ရည်ရွယ်ထားတဲ့ဘာပတ်အဲ့ဒါဒီအားလုံးဟာကျွန်တော်တို့ရဲ့အသက်တာထဲမှာမြင်နိုင်တဲ့စွမ်းအားเนาะဘုရားသခင်ကမြင်စေဖို့အလိုတော်ရှိပြီတော်လေကျွန်တော်တို့ကအခါဒီမှာအဲ့ဒီဟာတွေမမြင်နိုင်တဲ့အတွက်ကြောင့်ကျွန်တော်စိတ်ထင်တိုင်းလုပ်တဲ့အခါမှာယုံကြည်သူတွေရဲ့အသက်တာကเนาะအတင်းဆုံးအွေဖြစ်ကုန်တယ်ဒါကြောင့် ကျွန်တော်ကပထမစိတ်နှလုံးကိုเนาะကျွန်တော်တို့ကပြန်ပြီးတော့နားလည်စီဖြစ်အဲ့တော့စိတ်နှလုံးထဲမှာအဓိကကျွန်တော်တို့ပြောချင်တာကနှစ်ခုပြောတယ်တစ်ခုကတော့ယုံကြည်ခြင်းနောက်တစ်ခုကတော့နှုတ်ကပတ်တော်တူထားခြင်းအဲ့တော့စိတ်နှလုံးထဲမှာเนาะယုံကြည်ခြင်းနဲ့နှုတ်ကပတ်တော်ကတော့လူတိုင်းသိပြီးသားဖြစ်တယ်ဒါကြောင့်တရားဟောခြင်းဒီအားလုံးမှာလည်းနှုတ်ကပတ်တော်တိုင်းလိုက်လျှောက်ပါ ကိုယ့်ရဲ့စိတ်နှလုံးထဲမှာရှိတဲ့ယုံကြည်ခြင်းကိုတိုးပွားတဲ့တိုးပွားအောင်လုပ်ပါလို့ပြောကြပါတယ်။ဒါပေမဲ့ကျွန်တော်တို့အသေးစိတ်သိဖို့လိုတဲ့အချက်ကယုံကြည်ခြင်းဆိုတာကနော်နှမျိုးရှိပါတယ်။ပထမ foundation ကတော့အင်္ဂလိပ်လိုဆိုရင် အဲ့ဒီယုံကြည်ခြင်းကဂျေဇုတော်အားဖြင့်ကျွန်တော်တို့ရဲ့နှလုံးသားထဲမှာတည်ရှိနေပြီသားဖြစ်တယ်။အဲ့ဒီယုံကြည်ခြင်းရဲ့အလွှာအတိုင်းကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ရဲ့နိုင်ငံတော်နဲ့ဆိုင်သောအရာများကို
nhìn đuôi này là chết đi. Ấy là lý nè, cho nó đủ sắp đi đó, tất tất lâu toa lâu, mà phía phụ. Mà phía đẹp cho cháu, tu bỏ mà ta xin đi đó. Yên lý lưu xuyên nó, living faith, nó, nế xin, ông nhìn này nhung chi chiến của, ta xin vì tình yêu là chết đi. Nế xin, ông nhìn này nhung chi chiến của, ta xin tình mạ đà lý. Cho nó đủ, xin bỏ lưu, miễn gì lưu đế, nó, nhìn nhá mẹ, nó, dì chi đẹp chết đi đủ, cho nó đủ cả, nhìn này mù, chết là. Đã cho, dù thịa, lòa phía đế, nế xin, ông nhìn này nhung chi chiến, lòa mù, cho nó đủ tình này khả mạ. จนรู้ว่านกบัดตัวกูจนรู้ลูกอะไรว่าเจ้าเนี่ยสุดหรอยงจีเจนดีจ้าหน้าเจนอาเป็นเพื่อนจ้าหน้าเจนดีเลยเปียกแค่สกัดดูโยนเลยตัวเจ้านกบัดตัวมาป่าเวเน่ดูที่อาว่าเพื่อนเนาะเซฟิงเฟย์ลูกคนเนี่ยเกิดจริงจริงกูอยากสิ่งยงจีเจนอาตัวผมว่าทัศน์เจนเนี่ยลิฟิงเฟย์ลูกคนเนาะ นี่สิเอามีเนี่ยยุ่งจริงๆหลัวจีก็นกบัดดอกมาป่าเวเนี่ยใช่ไหมโอ้แต่เจ้าบอกว่านกบัดดอกดูเพียงเรานกบัดดอกสุดเลยครับนกบัดดอกอะไรนั่นสิ่งที่นี่แต่สิ่งอะไรเลยลูกไม่ยินเนาะตัวอีวงเกิดที่เดือนสกัดกูจนรู้ว่าจ้าพี่ดอกสิ่งเหล่านั้นจะไม่ยุ่งนกบัดเกิดที่ไปเช่นพี่วงขันยอมรับสิ่งผู้ ไอ้ที่มาทำร้ายเนี่ยนกบัดดอกอาเพียงจนรู้นั่นลูกตาเดียวว่าเซฟิงเฟย์ลูกคนเนี่ยเกิดจริงจริงอยู่ยาสเตจูจริงจริงพี่ล่ะบาดนกบัดดอกเนี่ยสอเอวมีลิ่งเกิดจริงสกัดพี่เอ็นนี่นกบัดดอกยงจีรู้ยงจีเจนอัลลัวเกิดจริงจริงอยู่ยาสเตจูจริงว่าพี่ตัวเลยเอ็นอะไรจนรู้ยังแต่ดามาปีเดียวดูที่อาฟ้ากูแต่ไหนกู นกบัดดอกจนรู้ว่าพี่อันพี่ดอกสีบุรีนายาเราดีเนี่ยจนรู้ยงจีดูได้ก็นกบัดดอกมาป่าเวเนดูที่อาวาพี่เดยงจีเจงก็สิ่งเหล่านี้มาพี่มาลาบแล้วสิ่งเหล่านี้มาพี่มาลาบแล้วเจ้าดูที่อาวาพี่เดนกบัดดอกก็รู้นี่สิจ้าซาปะสุดาเนาะยาเจ้าประมาณเดจ้าซาเป็นเนี่ยขามาจ้าซาเป็นด้านนี้ ปาจีอาพี่พยายามเนาะนกบัดดอกยาสกุลพี่บรรลุยังรู้ว่าไหมเนาะจนรู้พันนี่เลยจานเดียกันรู้เนาะจนรู้ยังแต่ตาเดียวมาพยายามสกัดพี่จนรู้นั่นลงตาเดียวยองเทียบรรลุยองเทียบเลยเนาะพยายามสกัดกันพี่กว่าผู้สุดละกันจานสกัดกูจนรู้สิ่งที่เอาไม่ได้กันมาจนรู้นั่นลงตาเดียวมาคิดเอากูยาดูกัน ที่สิ่งนี้แต่ฉันเอาไว้ยังรู้กับอีพัฒน์ที่สตองยาจันรู้กูจันสกัดอันนี้พยายามสกัดพี่ยอมไม่ได้ไอ้ที่เราพยายามไม่ได้คำไอ้ที่พยายามสกัดก็จันรู้นั่นลงตาเนี่ยยอมได้คำว่ายอมคันที่เสียงเนี่ยต้องสิ่งนี้มาธรรมะที่อาบุเนี่ยที่จะเป็นทุติยานี่เป็นรู้กูรู้เลย you shall know the truth the truth shall make you free อะไรธรรมะที่อาบุตีละ เราจำได้มากันว่าธรรมะที่เราตีเจนสุดละนั่นลงตาได้มาชี้เจนกูไปที่ว่าพูดยากเราจะรู้ได้น่าเลยกูคิดเราเข้าเนี่ยตีดาวกูโยระบ่บูนั่นลงตาได้กูย้อนดีดาวะธรรมะที่เราตีเห็นไอ้ธรรมะที่เราจะรู้กูลุก you shall know the truth the truth shall make you free ลุกเอาเจนสุดเลยพยายามจะกูว่าจะรู้เท่าไหร่ลุกช้าไอ้ตะกูคิดเจนก็ เอ็นนกบัดดอกเจ้าพี่เด็กเอ็นนี่ลูกพี่เด็กเด็กกูก็จันรู้ยังแต่ใดดูที่อาวาพี่เด็กยงจีเจนดูที่อาวาพี่เด็กลิฟวิ่งเฟย์กูพิสตอนนี้จันรู้บ่พอเห็นเนาะเอ็นนี่ฮาริกาจันรู้ด้วยว่าน่าเลสกูพี่เด็กว่าเจ้าเนี่ยสุดหรอจันรู้เพื่อนยิ่งก็ธรรมะที่อาบอกว่าอยากที่จะไม่รู้เพื่ออะไรเช็ดยิ้มยาอิสิเดยงจีเจนดูบ่าว เยสยามะจนรู้ก็เนาะไอ้ที่นี่แล้วที่ผมรู้บ้างแต่เจ้ายาคุจิก็บาปอยู่เลยส่วนยาคุขันยิ่งเนี่ยเงินเส้นเนี่ยมาเนาะที่ยงชีจีเนี่ยเนาะลูกสองจีนบ้าด้วยเพื่อนเนาะพบยาเนาะ
용지 제마 아찌마 아찌마 바레 용지 제가 아띠로 뽑야기 어 저너로 하 용지 제네 아찌 방패 제가 어 faith and walk together make perfect 어 용지 제네 아찌 방패 되다 봐 어 성민 진술에 저너로 나눈다리마시대 용지 제 아소아예 두디야 아신 피데 living faith 로 보래 니세 어미네 어 ยุ่งจริงๆอัตตาผิดล่ะเอ้อล่ะนี่สิอัตตะเยเนาะวิญญาณยาไลฟ์สไตล์ผิดล่ะเอ้อล่ะจะรู้บ่ป่าวเอ้อล่ะก็บ่ใช่บ่ผิดบ่ลุบบ่ผิดนี่สิลุบยาแม้อัตตะผิดดิเอ้อนี่อัตตะโหจารย์รู้น้าเลยรู้ยินเจ็จชินลูกครับ spiritual mature kitchen အဲ့ဒီလိုပုံမှန်လိုက်စတိုင်ရဲ့အဘောရအသက်ရှင်သွားတော့သူဟောဝေါကင်းဝစ်ဂေါ့ဘုရားခင်ရဲ့ရှုပ်နေတော့သူဖြစ်မယ်ဆိုရင်အဲ့ဒီလိုက်စတိုင်ကသူ့ရဲ့အသက်တာကိုရင့်ကျက်ခြင်းတဲ့ခီးပြင်းနဲ့တိုးဝင်စေမယ်ဆိုတဲ့အချက်လေးကိုကျွန်တော်တို့ပေါ်ပေါက်ဖြစ်တယ်။ဒါကြောင့်ရှင်ဘောလုနောက်ဆုံးပြောတာတင်တို့ဒီသိစေခြင်းဟာတင်တို့ရဲ့ဉာဏ်မျက်စိကို လင်းစီပါမိအကြောင်းစုတောင်းဝတ်နာပြုတယ်အိုင်းဆော့ဖ်ယောအာကိုတော့လာเนาะကျွန်တော်တို့ရဲ့မျက်စိအတွင်းထဲမှာရှိတဲ့မျက်စိမှာစိတ်နှလုံးဖွင့်ပြမှုပေါ်မှာเนาะအမြင်ကဟောပိုးကြီးပူကြီးเนาะတူးလာတယ်ဆိုတဲ့အချက်လေးဖြစ်ပါတယ်ဆိုတာဒီလိုဒါနဲ့ပတ်သက်လို့ကျွန်တော်ဥပမာပြချင်တဲ့เนาะကျမ်းစာထဲကဖြစ်ပြတခုရှိပါဒါတော့ ကျွန်တော်တို့ကြိုက်တဲ့ကျမ်းစာဖြစ်ပါတယ်။ဣရှာယအနာဂတ်ကျမ်းအခန်းကြီး၄၀အငယ်၃၀နဲ့၄ထာဝရဘုရားကိုမျှော်လင့်တော်သူတို့မူတာအားပြကြလိမ့်မယ်။ရွှေလင်းတာကဲ့သို့မိမိတို့အတောင်ကိုအသိပြုပြင်ကြလိမ့်မယ်။ပြီးတော်လဲမပင်ပါခရီးသွားသောအခါမမောရကြ။ဒါတော့ကျွန်တော်တို့အင်မတန်ချက်တဲ့เนาะကျမ်းပိုက်ဖြစ်ပါတယ်။ဆိုတော့ဒါပေမဲ့အဲ့ကျမ်းစာထဲမှာ อ๋ออังกฤษหลุมมาซอไลฟ์อีเกิลหลุมมาเยอะเลยเนาะเต็งเนี่ยเนี่ยดูได้คริยาอัตตะหลุมပြောเลยอะแล้วเต็งเนี่ยเนี่ยดูได้คริยาอัตตะหลุมบาผิดโหลคันๆยาดาเลยสุยิงเต็งเนี่ยอมูจิตนี่อารมณ์กาเนาะติติชาๆลิขาจิเหมือนสุยิงตูก็ heavenly character หลุขอได้ก้องเป็นใหญ่เนี่ยเนาะดูได้ด้วยจังจ้าซาก็เนาะ live eagle เนาะชุยลินดาแก่ตัวสุดเลยสะกะลงต้องน่ะဖြစ်တယ်အဲ့ဒါကျွန်တော်တို့သဘောပေါက်ဖြစ်တယ်ဟုတ်เนาะဟောတိတ်ရဲ့သဘောတဘာဝအသက်ရှင်မှုဒီအာလုံးကเนาะကောင်းကင်ဇယိုက်တဲ့เนาะတူတဲ့အတွက်ကြောင့်ကျွန်တော်တို့က live eagle ဆိုတဲ့စကလုံးကိုသုံးပြတာဖြစ်ပါတယ်ဥပမာဆိုတော့တိတ်ရဲ့ကအပုတ်ဆက်ကိုမစားဘူးလက်လက်ဆက်ဆက် စားတာဖြစ်တယ်အဲဒီလိုမျိုးပေါ့เนาะတင်းဟက်တည်းရဲ့အမှုအချက်တွေကเนาะကျွန်တော်တို့ကောင်းကင်ဇေယျနဲ့တူတယ်တင်းဟက်ကဘယ်တော့မှယေကြီးနဲ့နီးတဲ့နေရာမှာမနေဘူးအမြင့်အမြင့်အမြင့်ဆုံးမှာเนาะအတိုက်ဆောင်ပြီးနေတဲ့เนาะတတဝါဖြစ်တယ်အဲ့ဒီလိုမျိုးပေါ့အမြင့်မှာပဲရှိနေတဲ့အတ္တတာမျိုးအမြင့်ကိုပဲကြိုက်တဲ့အတ္တတာမျိုးအဲဆိုတော့ကောင်းကင်ဇေယျနဲ့တူတဲ့ဟာလေးတွေရှိတယ
ကျွန်တော်တို့ကပြောတဲ့အတွက်ကြောင့်တင်းခဲ့ရဲ့အမြင်ကိုကျွန်တော်တို့ကပေါ်ပြပေးချင်ပါတင်းခဲ့တကောင်ကနော်သူ့ရဲ့အမြင်ကအောစီယာကောင်းတာရှိပါလူကတော့နော်သူ့ရဲ့မျက်စိနှလုံးကနော်ဒီဂရီ 180 လောက်ဒီဂရီ 340 လောက်သူကသူ့ပတ်လေတစ်ခုလုံးကိုနော်မြင်နိုင်တယ်ဒါကြောင့်ကျွန်တော်တို့ပုံမှန်ကြည့်ရင်လည်းကျွန်တော်ဖော်ပြပြပါတယ်နော်တင်းခဲ့တကောင်ရဲ့အမြင်ကနော်လူတယောက်မြင်တယ်လို့180ဒီဂရီအဲ့ဒီလောက်မဟုတ်ဘဲနဲ့နော်360လောက်နော်ဒီပတ်လေတစ်ခုလုံးကိုမြင်နိုင်တဲ့အမြင်မျိုးဖြစ်တယ်ဆိုတော့သူကပန်နိုရာမာလို့ခေါ်တဲ့မြင်ကွင်းခြေကိုမြင်တဲ့
တဝါဖြစ်တယ်ဆိုတဲ့အချက်ကလေးကိုကျွန်တော်တို့နားလည်စေဖို့ဖြစ်တယ်။ဒါကြောင့်သိင်းရဲ့တကောင်ရဲ့အမြင်အားဖြင့်ကျွန်တော်ရဲ့အသက်တာကိုလည်းပြန်ပြီးတော့ပြင်ဆင်နိုင်ဖို့ဖြစ်တယ်။တော့အဓိကကျတဲ့အချက်ပေါ်ပြချင်တယ်။သာရဖျားကိုမျော်လင့်တော့သူတို့မှကအားပြည့်ပြီ။အဲ့တော့ဒီစကလုံးကိုအတိတ်ပဲဖွင့်ဖို့ရတဲ့သိင်းရဲ့တကောင်ရဲ့အသက်တာထဲမှာသူကတော့အမြင်သူ့ရဲ့အမြင်ကတော့ဒီရည်တဲ့ကငါကိုကြည့်တဲ့အချိန်မှာသူ့ရဲ့အမြင်ဘယ်လိုရှိတယ်ဆိုတော့ကျွန်တော်ပုံမှန်လည်းဖော်ပြထားတာဖြစ်ပါတယ်။အဲ့တော့ကောင်းကင်ကပြန်နေတဲ့သိင်းရဲ့တကောင်ကရည်ထဲမှာရှိတဲ့ငါကိုကြည့်တဲ့အခါမှာနော်သိင်းရဲ့ကနုတဲ့သိင်းရဲ့ဆိုတော့နော်တက်တန်းနုတဲ့သိင်းရဲ့ကတော့ရည်ထဲကငါကိုကကြည့်တဲ့အခါမှာအလင်းရိုင်ခြင်းရဲ့ဏ္ဍာမကြောင့်နော်မြင်ရတဲ့ငါရှိတဲ့နေရာမှာတကယ်တော့ငါအစစ်ကမရှိဘူးအဲ့ဒီရဲ့အောက်ဖက်လေးထဲမှာနောက်နည်းနည်းလေးကြာပြီးတော့အောက်ဖက်လေးထဲမှာပါငါအစစ်ရှိဒါကြောင့်နုတဲ့သိမ့်နဲ့တကနော်ကောင်းရင်ကနေပြန်နေတဲ့အချိန်မှာဒီထဲကငါကိုသူတို့မအမ်းဘူးဘာကြောင့်လဲဆိုတော့သူတို့ကသူတို့ရဲ့အမြင်ကနော်ငါအစစ်ပဲမှရှိတယ်ဆိုတော့ပိုင်းခြားပြီးတော့သူကမမြင်ဘူးဒါကြောင့်နုနေတဲ့တိမ့်ဖြက်တွေကဒီတဲ့ကငါ့ကိုနော်မဖမ်းဘူးအဲ့တော့ဘုံပေါ်မှာပေါ်လာတဲ့ငါနော်နောက်ပြီးတော့နော်ချောင်းပြူချောင်းချားမှာနော်သူကသွားနေတဲ့ရည်တင်နေလေးမှာသွားနေတဲ့ငါမျိုးလောက်ပဲသူတို့နော်နုနေတဲ့တိမ့်ဖြက်တွေကဖမ်းလိုက်ဖမ်းတာရှိဒါပေမဲ့ရင့်ချက်တဲ့နော်တိမ့်ဖြက်တွေကြတော့ဒီတဲ့ကငါ့ကိုသူကကြည့်တဲ့အချိန်မှာနော်အလင်းရန်ချင်းရဲ့မိအားမှကြောင့်ငါရဲ့ပုံရိပ်ကအပေါ်မှာရှိနေပြီးတော့အစစ်ကအောက်မှာရှိနေတယ်။အဲဒါကိုရင့်ချက်တဲ့တိမ့်ခက်ကသူကတိတဲ့အတွက်ကြောင့်အောက်ထဲကငါကိုကရောက်ဖမ်းသွားတယ်။အဲ့ဒါကြောင့်အမြင်ကအရေးကြီးတဲ့အချက်ဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ရဲ့နော်မြင်နိုင်စွာအားကိုရှင်ဘုရားကနော်တိုးတဲ့ထက်တိုးအောင်နဲ့ဆိုင်တဲ့နဲ့ဆိုင်အောင်သူကလုံးစီလူတွေဖြစ်စီလူတွေဒါကြောင့်သူ့ရဲ့စုပေါင်းချက်ထဲမှာထည့်ထားပြီးတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ရဲ့မြင်နိုင်မှုစွမ်းအားကပြောင်းလဲလာတဲ့အချိန်မှာကျွန်တော်တို့ကမြင်နိုင်တဲ့စွမ်းအားရှိတယ်။နော်မြင်နိုင်တဲ့စွမ်းအားရှိတယ်။အဲ့ဒီမြင်နိုင်တဲ့စွမ်းအားနဲ့မလုံလောက်ဘူး။နော်ဒီချက်ပို့ပြီးတော့မြင်နိုင်ဖို့ဆိုတာကကျွန်တော်တို့က spiritual mature လို့ခေါ်တဲ့ယဉ်ကျေးမှုတွေကိုတိုးဝင်ရအောင်။အဲ့တော့ဘာဘာနဲ့တိုးဝင်ရအောင်ပထမယုံကြည်ခြင်းနဲ့တွေ့ဝင်ရယုံကြည်ခြင်းက saving faith လို့ခေါ်တဲ့ကယ်တင်ခြင်းကိုရရှိတဲ့အလွှာပေါ်မှာ living faith လို့ခေါ်တဲ့နေ့စဉ်အောင်မြင်တဲ့ယုံကြည်ခြင်းအလွှာကိုထပ်ဆင့်ပြီးတော့တင်ရအဲ့ဒါကိုလုပ်ရယုံကြည်သူကလုပ်ရအဲ့ဒီလိုထပ်ဆင့်ပြီးတင်နိုင်အောင်သူကနှုတ်ကပတ်တော်ကိုသူကအပတ်တကုံစီးပူရနော်ပတ်တကုံလိလာရနော်ဒါကြောင့်သူကသူရဲ့အသက်တာရဲ့ပထမအစမှာလေဧဝံဂေလိတရားကိုနော်စိတ်နှလုံးအကျိုးမဲ့ယုံကြည်လို့ထာဝရအသက်ရခဲ့ပြီ။အဲဒီပုံမှာထပ်ဆင့်ပြီးတော့တမန်ကျမ်းစာကိုနေ့စဉ်အရှိရပြီးတော့နှုတ်ပတ်တော်ကိုနားထောင်ရနော်နှုတ်ပတ်တော်တိုင်းအသက်ရှင်အဲဒီခါမှာနော်အဲဒီကျမ်းစကားကနေပြီးတော့ဖျားစကားအဖြစ်ပြောင်းနေဘူးကျွန်တော်တို့ပြောတာက Logos Rhema Logos ကနေ့စဉ်ကျွန်တော်တို့အတွက်ခွန်အားရမယ့်ဘုရားစကားပေါ့။ရီမာဆိုတာကအဲ့ဒီယုံကြည်နဲ့သက်ဆိုင်တဲ့ဘုရားကိုတိုက်ရိုက်ပြောတဲ့ဘုရားစကား။အဲ့ဒီလို Logos Rhema ရတဲ့အချိန်ကျမ်းစကားတွေကိုဘုရားစကားအဖြစ်နော်ယုံကြည်သူကနေ့စဉ်ဖတ်ပြီးစင်ကြင်အောင်မြင်ခြင်းအဖြစ်ပြောင်းယူရ။အဲ့ဒီလိုပြောင်းယူတဲ့နေ့ရက်ကာလတွေအဖြစ်ပြက်တွေများလာတဲ့အခါမှာကျွန်တော်တို့အထဲတဲမှာနောက်ကပတော်ရဲ့ပံ့ပိုးမှုကြောင့်ဟာယုံကြည်ခြင်းဖြင့်အကျင့်နဲ့တူပြီပဲအကျင့်အားဖြင့်စုံလင်နေဆိုတဲ့အတိုင်းယာကုပ်စကားအတိုင်းဟောသူက living faith လို့ခေါ်တဲ့နေ့စဉ်အောင်မြင်တဲ့ယုံကြည်ခြင်းအလွှာတွေဟာတိုးတက်ပိုးလာအဲ့ဒီလိုတိုးလာခြင်းကဟော spiritual mature ဖြစ်ခြင်းညင်ကြခြင်းဖြစ်တယ်ဒီညင်ကြမှုကသူ့ကိုဘာဖြစ်စေအမြင်ကိုနဲ့ရှိုင်းရှိုင်းပူ၍ညင်စီအ
ဲ့ဒါကြောင့်ကျွန်တော်တို့ទីဖို့လို့တင်းခက်လို့ပဲเนาะရင့်ချက်တဲ့တင်းခက်ကရေထဲကငါဟာအစ်စ်မှဘယ်မှာရှိတယ်ဆိုတော့သူကပိုင်းခြားပြီးတော့ဖြစ်သွားတယ်ဒါကြောင့်နုနယ်တဲ့တင်းခက်ကတော့ရေနဲ့ထက်ကငါ့ကိုဘယ်တော့မှအမသူဖမ်းလို့လည်းမမိဘူးဆိုတာသူသိဒါကြောင့်ရေတင်တယ်လေးမှသွားတဲ့ငါလေးဒီเนาะရေပေါ်မှာပွားနေတဲ့ငါလေးဒီအဲ့ဒီလိုမြင်ရတဲ့ရှင်းလင်းတဲ့ဟာတော့ပဲသူတို့ဖမ်းတယ်ဒါကြောင့်ရင့်ချက်တဲ့တိမ်ခက်ပဲရေနဲ့ထဲကငါ့ကိုရောက်ဖမ်းတာဖြစ်တယ်အဲ့အဲ့ဒါကျွန်တော်တို့ဘောပေါ့အဲ့တော့တိမ်ခက်ကိုတာရကဖြစ်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုဘုရားသခင်နဲ့ပြင်ဆင်ဖို့လိုတယ်အဲ့ဒီလိုပြင်ဆင်နိုင်တဲ့အခါမှာပို့ရေးမြင်တဲ့မြင်နိုင်အောင်ပြဆက်နိုင်တဲ့ပထမနော်အသက်တာကတော့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကနေ့စဉ် lifestyle ထဲမှာအသက်ရှင်ဒုတိယအသက်တာကတော့ဒီဒီစေခုမြောက်တဲ့နော်ဣရှာယထဲမှာပါတဲ့37မှာပါတဲ့အချက်ကလေးကိုကျွန်တော်တို့ကြည့်ဖို့ဖြစ်တယ်သာဝရဘုရားကိုမျော်လင့်တော်သူတို့ကအားပြင်ကြတယ်အရေးကြီးတဲ့ချက်ကนี่สิจรุกาหนกปอดตัวสินเชอ้อมไปได้ครับเนาะภาระพยาก็หมิ่นเล่นตัวตรุหมู่ก็อาภิเดะสุดะติ้งเน็ดเนี่ยปုံซาใต้เนาะเจ็ดเสียว่าจะว่าสุดะติ้งเน็ดนี่ก็อ้ายเน้หลาดิสุดะนี้สิกูเปลี่ยนแต่อะดิเปก็တော့นี้สิเปลี่ยนแต่แล้วดูมายောက်มาหมดดังนั้นติ้งเน็ดก็ดีเนี่ยนี้ไหนเนี่ยนี้ได้ครับตู้เนี่ยอตองนี่บนมาနီးရဲ့ရောင်ချီကတက်ရောက်ဆူလာဆွာတာရောက်တဲ့အခါသူ့အတွင်းထဲမှာရှိတဲ့ရုပ်ရော့သွားတဲ့အားတွေပြန်ပြီးတူပွားလာဒါတင်းရဲ့ဇယိုက်အဲ့ဒီဇယိုက်က heavenly character ပေါ့ကောင်းကင်ဇယိုက်နဲ့တူတဲ့အတွက်ကြောင့်ကျွန်တော်တို့ကိုတာတကပြုမှာဖြစ်တယ်အဲ့တော့ဟောင်ရဖျားကိုညှော်လင့်အဲ့တော့ဘလူညှော်လင့်မှာလဲအဲ့တော့ကျွန်တော်တို့ ISV version လေးကိုဖတ်ပြီးကြည့်နော်Those who keep waiting for the Lord will renew their strength. Will renew their strength. A tito ko ago renew their strength. A tito ko ago yam belu yam le. No, who keep waiting for the Lord? Inle lo wa waiting for the Lord.ဘမလူကသာဝရဘုရားကိုမျော်လင့်သူစိတ်နှလုံးထဲကနေသာဝရဘုရားကိုမျော်ကြည့်တဲ့အသက်တာဖြစ်ရအဲ့ဒီလိုစိတ်နှလုံးထဲကမျော်ကြည့်တဲ့အသက်တာဖြစ်မယ်ဆိုရင်အဲ့ဒီသူချချက်ကအတွင်းထဲမှာခေါ်အားတင်းရက်ဒီလိုပဲအတောင်ပေါ်မှာနေအောင်ချည်ရဲ့ဆူလာဆွမ်းအားကြတဲ့အတွက်ကြောင့်အားရင်ပြန်ပြည့်ဖြူလာတယ်လို့ကျွန်တော်အတွင်းထဲမှာလည်းဘုရားတကူနဲ့နှလုံးသားထဲမှာပြည့်ဖြူလာအဲ့ဒါကိုကျမ်းစာကပေါ်ပြအဲ့ဒီ renew ဆိုတဲ့စကားလုံးလေးကိုကျွန်တော်ရှင်းပြချင် renew ဆိုတဲ့စကားလုံးက renew ဆိုရင်เนาะ kill လို့အတန်ထွက်ပါ kill သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့เนาะပထမစကားလုံးက to pass ကြော်ဖြတ်သွားတယ်เนาะနောက်စကားလုံးတစ်လုံးက change เนาะပြောင်းလဲမှုဖြစ်သွားတယ်နောက်ဆုံးလို့ကပူကြိုက်เนาะ grow up ကြီးထွားလာအဲ့ဒါကိုကြည့်တော့အဲ့တော့ပြောချင်တာက renew เนาะ renew they are strength ကျွန်တော်တို့ကိုအတိတ်တော့ခေါ်အားရမယ်လို့ဘာမှလို့ပေါ်ပြပါเนาะအားပြည့်မယ်လို့ပေါ်ပြတဲ့အခါ grow up ဆိုတာဘာလဲဆိုတော့အတွင်းထဲမှာရှိတဲ့ဝိညာဉ်ရေးရเนาะအားဒီတိုးပွားစေတယ်ဆိုတာကကျွန်တော်တို့က saving faith အပေါ်မှာ living faith ကိုတင်စီဖို့ရန်အတွက်နေ့စဉ်အောင်မြင်တဲ့ယုံကြည်ခြင်းအလွှာတွေဖြစ်ဖို့ရန်အတွက်လိုအပ်တဲ့เนาะနှုတ်ပတ်တော်ကရမယ် logos rhema တနည်းအားဖြင့်တရားစကားအဲ့ဒီစကားဒီကကျွန်တော်ရဲ့အသက်တာထဲထဲမှာသာဝရဘုရားကိုမျော်ကြည့်တဲ့အခါမှာเนาะတကူးကိုဖြစ်စီတယ်လို့ပြောတယ်အဲ့ဒါကျွန်တော်တို့ပစမပီရပဲနဲ့เนาะမနေ့တိုင်းလုပ်ရင်ညလုပ်နေ့ကြီးလုပ်ရင်ရနိုင်ရဲ့ဒါနဲ့ပစအုံခံပြီးတော့ကျွန်တော်တို့ကเนาะကောင်းကြီးရမယ့်နေရာကိုရှောက်သွားပြီးတော့เนาะလုပ်နေကြတကယ်တော့နေ့စဉ်
အရဖျားကိုစိတ်နှလုံးနဲ့မျောကြည့်ဘယ်နေရာမှာပဲကြည့်ကြည့်ဘယ်အချိန်မှာပဲကြည့်ကြည့်ဖျားနဲ့ကျွန်တော်နဲ့ဓာတ်ရိုက်ဖြစ်သွားတာနဲ့เนาะအဲ့ဒီ renew ဆိုတဲ့စကားလုံးက grow up ကျွန်တော်အထင်ထဲမှာထွက်နေသွားတယ်အဲ့ဒီ grow up ဆိုတဲ့စကားလုံးမျိုးပေါ့အဲ့ဒီ Caleb ဆိုတဲ့เนาะ Greek စကားလုံးမျိုးကိုသုံးတဲ့တော့ဆာလံထဲမှာကြပိုက်ရှိတယ်နော်90ခုမြောက်သောဆာလံပိုက်နေတာလူသည်မျက်ပင်ကဲ့သို့နာနဲ့ချိန်လိုက်တိုးပွားတတ်၏အဲ့ဒီတိုးပွားတတ်ဆိုတာအင်္ဂလိပ်လိုတော့ grow up နော် Greek လိုဆိုရင် Caleb အဲ့တော့တိုးပွားတယ်နော်အငယ်ချော့နော်နာနဲ့ချိန်လိုက်ကပွင့်လန်း၍တိုးပွားပါ၏ညာဦးချိန်လိုက်ကရဲ့ရွေးညှိုးနွားပါ၏ဆာလံဆရာကပြောတယ်နာနဲ့ချိန်တဲ့ကပွင့်လန်းပြီးတိုးပွားတယ်ရအဲ့တော့ grow up ဆိုတဲ့စကားလုံးကို renew ဆိုတဲ့Greek လိုအဓိပ္ပာယ်ကပေါ်ပြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘာခဲ့ရဖြစ်စေရှိမလဲသာဝရဘုရားကိုမျှော်လင့်တော်သူတို့မူကအားဖြင့်ပြောတာအဲ့တော့ကျွန်တော်တို့ကစိတ်နှလုံးအတွင်းမဲနဲ့သာဝရဘုရားကိုမျှော်ကြည့်ပြီးတော့ဟာမျောကြည့်ပြီးတော့ဟာကျွန်တော်ရဲ့အသက်တာကိုပြင်ဆင်နေဆိုရင်နှုတ်ကပတော်ကိုမျောကြည့်ပြီးတော့ပြင်ဆင်နေဆိုရင်ဟောဘုရားရဲ့စကားတွေကျွန်တော်နှလုံးသားထဲရောက်တယ်။ဒါကြောင့်တရား29မြောက်သောဆလာပိုက်နေစက်တင်မှာကိုတော်ကိုမပြင့်ပါပဲနေနိုင်ပါမည်အကြောင်းဗျာဒိတော်ကိုနှလုံးထဲမှာတူထားတယ်ဆိုနှလုံးထဲကိုဘုရားရဲ့ revelation ကိုရောက်လာတဲ့ကျွန်တော်တို့က grow up ဖြစ်တကူဖြစ်အဲ့ဒီခါမှာကျွန်တော်တို့ရဲ့မြင်နိုင်မှုစွာအားကရင့်ကျက်မှုကလည်းတဆင့်မြင်နိုင်သို့တော့ကတော့တိမ့်ခဲ့ရဲ့ပုံစံတိုင်းပြောမယ်ဆိုရင်အဲ့ဒီလိုမျိုးကျွန်တော်တို့ဖြစ်တယ်ဒါဆိုကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဥစ္စာ grow up ဖြစ်ခြင်းပေါ့နော်ဝိညာဉ်ရေးရရင့်ကျက်ခြင်းကိုကျွန်တော်စဉ်းစားတဲ့အခါဒီချမ်းပိုက်မှုကိုကြိုက်ပါနော်ဘတ်တဲဆက်တော့လက်ဆက်နဲ့တော့နော်အကောင်းသောမြေ၌မျိုးစေ့ကြတယ်အဆ30အဆ60အဆ100ပေါ်များအဲ့တော့ကျွန်တော်တို့ကနော်နော်ကောင်းသောမြေမှာမျိုးစေ့ကြတယ်ဆိုရင်အဆ30အဆ60အဆ100ဒါကြောင့်ကျွန်တော်တို့ကအင်းဝင်ရည်တရားလို့ခေါ်တဲ့နော်နော်နှုတ်ကပတ်တော်မျိုးစေ့ကကျွန်တော်နှလုံးသားထဲကိုကြတဲ့အချိန်ကျွန်တော်တို့ရဲ့နှလုံးသားကဟောရတဲ့ကိတင်ချင်းရဖို့ဘာသာတရားကုသကောင်းမှုကုချင်းစရာဒီမလွတ်နိုင်တဲ့အဖြစ်ကိုလွတ်ပြေးသောအရှင်ဟာယေရှုဖြစ်တယ်ဆိုတော့ယုံကြည်တဲ့အခါမှာနော်ယုံကြည်တဲ့အခါမှာနော်အဆ30ဖြစ်ဒါလို့တော့ပုံထဲမှာကျွန်တော်ကကြည့်ရင်ပြည်နေအဆ30ဖြစ်အဆ30ဖြစ်တာနဲ့ဂျေစုတော်ကြောင့်ဖြစ်သွားတာနဲ့အဆ30ရဲ့အကွာဝေးတိုင်းကောင်းကင်နဲ့ငတ်တဲ့ဆိုင်တဲ့အရာမြင်သွားတာအဲကြောင့်ဘောလင်ကင်ဖြစ်တဲ့ဒုတိယချိန်ဝေးတဲ့တိုင်းကမြင်းကိုမြင်နေမှာဒါပေမဲ့အတိုင်းတာတော့ရှိသူက30ဖြစ်ချင်းရဲ့အတိုင်းတာတိုင်းပဲသူကမြင်တာဖြစ်တယ်အဲဒီ30ဖြစ်တော့သူကမှသတော်ကယုံကြည်ခြင်းအတော်နဲ့ပြောရင် saving faith ရတဲ့ကယ်တင်ခြင်းကိုရစီတဲ့ယုံကြည်ခြင်းအသက်တာက living faith လို့ခေါ်တဲ့နေ့စဉ်အောင်မြင်တဲ့ယုံကြည်ခြင်းရဖို့နှုတ်ကပတ်တော်ကိုဖတ်ပြီးတော့ပြီးဝဲတာနှုတ်ပတ်တော်ထပ်၍ပြီးခွဲတဲ့အခါကောင်းသောမြေလို့ခေါ်တဲ့နှလုံးသားထဲကိုဘုရားစကားကိုထကြအဲ့ဒီလိုကြတဲ့အခါမှာဟာနော်ကျွန်တော်က60တဲ့ကိုဦးသွားတာဖြစ်တယ်အဲ့တော့60တဲ့ကိုဦးသွားတာနဲ့60ရဲ့အမြင်က30အမြင်တဲ့ပိုပြီးတော့နော်နည်းနည်းရှိုင်းရှိုင်းမြင်တာအဲ့ဒါကျွန်တော်ဘောပေါ့အဲ့တော့ link ဖြစ်နေတယ်ကွာနော်ဝိညာဉ်ရေးရာရင့်ကျက်ခြင်းနဲ့မြင်ခြင်းကအဆက်ဆက်ဖြစ်နေတယ်ဆိုတော့ကိုပြဖို့ဖြစ်တယ်အဲ့တော့နှုတ်ပတ်တော်ကိုပူ၍စီးမှုတဲ့အခါတရားဖြစ်ခြင်းပေါ့အဲ့ဒါဆိုပူပြီးတော့ဘုရားသခင်မြင်စီလိုတဲ့ကျမ်းစာတွေကပါတဲ့အချက်တွေမြင်သွားတာဖြစ်တယ်ဒါကြောင့်ပုံထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့သဘောပေါက်မှာဖြစ်တယ်အဲ့တော့ကျွန်တော်ဘာလို့ဒါလေးကိုပေါ်ပြပြီးတယ်ဆိုဒီဟာဒီအားလုံးကနေ့စဉ်ပွားနေတဲ့
ဝိညာဉ်ရေးရအသက်တာဖြစ်တယ်ဆိုတော့နေ့စဉ် lifestyle ကျွန်တော်တို့ရဲ့နေ့စဉ်ဒါစားဖတ်တဲ့ suit down တယ်နော်ဟောဘုရားကျောင်းတက်တယ်နှုတ်ပတ်တော်နားထောင်တယ်ကျမ်းစာသင်တယ်အဲ့ဒီနေ့စဉ်သွားနေတဲ့ lifestyle တွေကနေပြီးတော့ကျွန်တော်တို့ရဲ့အသက်တာက walking with God ဘုရားခင်နဲ့အတူရှောက်တဲ့အခါမှာကျွန်တော်တို့ရဲ့အသက်တာတွေမှာအဲ့ဒီလိုမြင်နိုင်တဲ့စီရာပေါ့နော်ပူရင်းနဲ့ဆိုင်စွာမြင်နိုင်တဲ့အသက်တာတွေဖြစ်လာဒါကြောင့်နော်သာရဘုရားကိုမျော်လင့်သောသူတို့ကအားပြည့်မယ်ဆိုတော့သိတဲ့လူတွေကျွန်တော်တို့ရဲ့အမြင်ကပိုင်းခြားပြီးတော့မြင်တွေ့တာဘယ်နေရာမှာငါရှိတယ်အစ်စ်ကဘယ်နေရာမှာရှိတယ်ဆိုသူကသိသွားတာဖြစ်တယ်ဒါဆိုကျွန်တော်အဆုံးသတ်တော့အဆုံးသတ်မှာကဒီ130နှစ်ခုတရားစစ်တစ်ခုရောက်သောဆာလာအပိုင်ငယ်တင့်တဲ့နှစ်မှာငါ့ကိုမဆာခြင်းအကြောင်းဒီပေါ်ထွက်သောတောင်မျိုးကိုငါပြောချည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောသာရဖျားထံတော်မှငါ့ကိုမဆာခြင်းအကြောင်းဒီပေါ်ထွက်ရသည်ဆိုဒီချမ်းပတ်ကတော့ကျွန်တော်တို့ချိန်တဲ့ချမ်းပတ်ဖြစ်ပါတယ်အဲ့တော့ငါ့ကိုမဆာခြင်းအကြောင်းကိုပေါ်ထွက်ရတောင်မျိုးကိုငါပြောချည်တယ်အဲ့တော့ကျွန်တော်တို့ကဆာလာအနေနဲ့ဒါဝိဒ်ကိုပဲယဉ်ညွန်ပြီးတော့စဉ်းစားမယ်ဆိုရင်ဟောဒါဝိဒ်ရဲ့အသက်တာနဲ့ဒီအဓိပ္ပာယ်ကိုပုံမယ်ဆိုရင်ပထမအဓိပ္ပာယ်ဒါတော့နော်တောင်ယူတောင်ကြားထဲမှာဒါဝိဒ်ကရှုံးလိုက်တဲ့အခါမှာနော်တီတီလေးတီတီလေးတီတီလေးအသက်တွချင်းခံစားရတဲ့အသက်တာဖြစ်တယ်။အဲကြောင့်တောင်ယူကိုမျောကြည့်တဲ့အခါဘုရားသခင်ကမဆာခြင်းကိုခံရတယ်လို့ပြောတာအဲ့ဒီအဓိပ္ပာယ်ပထမအဓိပ္ပာယ်တကယ်နော်ကြံကူကြံကာအရာစဉ်းစားတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်အဖြစ်ပဲအရာစဉ်းစားတဲ့ဒုတိယအဓိပ္ပာယ်ရှိပါတယ်ဒုတိယအဓိပ္ပာယ်ကဘာလဲဆိုတော့ဒီတောင်ယိုးဆိုတဲ့နေရာမှာနော်ကျမ်းစာထဲမှာတောင်ယိုးဆိုတဲ့ခါမှာဣတိလလူမျိုးတွေတံခိုးထားတဲ့တောင်ယိုးတွေရှိပါတယ်ဇီယုန်တောင်လိုဟာမျိုးမောရီတောင်လိုဟာမျိုးဒါဟာသူတို့အတွက်တံခိုးထားတဲ့အော်တောင်ယူများဖြစ်တယ်လို့သူတို့ကတော့ဘာလို့တံပိုးထားရလဲဆိုရင်တော့88ခုမြောက်သောဆာလာပိုက်ငယ်တက်ပါဘုံဗိမာန်တော်ဤတိုက်မြင့်သည်တန့်ရှင်းသောတောင်ယူပုံကတည်ခဲ့ရှိဘုံဗိမာန်ဤတိုက်မြင့်သည်တန့်ရှင်းသောတောင်ယူပုံကတည်ခဲ့ရှိဘာကြောင့်လဲဆိုတော့ဘုရားကဗိမာန်တော်ဘရင်တတတရားဗိမာန်တော်ကတောင်ယူပုံမှာရှိတယ်အကြောင်းဒီတောင်ယိုးနဲ့ပတ်သက်လာရင် Holy Mountain ဆိုပြီးတော့သူတို့ကအဲ့ဒီလိုသတ်မှတ်ထားတာဖြစ်တယ်။ဒါကြောင့်ဒုတိယအဓိပ္ပာယ်အနေနဲ့နော်တော့တန့်ရှင်းသောတောင်ပေါ်မှာရှိတဲ့နော်ဘိမှန်တော်ကိုမျောကြည့်တာလို့အဓိပ္ပာယ်ဖွင့်လို့ရတယ်။တနည်းအားဖြင့်ဘုရားသခင်ကိုမျောကြည့်တာပါပဲ။နော်ဒါပေမဲ့ဓမ္မဟောင်းနေတဲ့ဆိုရင်တန့်ရှင်းသောတောင်ပေါ်မှာရှိတဲ့ဘိမှန်တော်ကိုမျောကြည့်တဲ့အခါမှာနော်အဲ့ဒီခါကျွန်တော်တို့ဘာရလဲဆိုရင်เนาะဘာရလဲဆိုကောင်းကင်နဲ့ညီကြီးကိုဖန်ဆင်းတော်မူသောဘုရားခင်ထံတော်မှာငါ့ကိုမဆာခြင်းအကြောင်းဘုရားခင်ထံတော်ကကျွန်တော်ကိုမဆာခြင်းအကြောင်းခံရအဲ့တော့အင်္ဂလိပ်ကျမ်းစာမှာ I will lift up my eye to the hill เนาะ from welcome my help ငါ့ကိုကူညီမဆာမယ့်အရာကရောက်တောင်ယိုးကိုမျောကြည့်တဲ့အခါဒါတော့ဘုရားကိုပဲမျောကြည့်တာပဲအဲ့တော့မဆာခြင်းကကျွန်တော်စပြောတာဒါကနော်တရား21ခုမြောက်သောဆာလာပိုက်နေတင်းနေနေဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ဖော်ပြချင်တာကနော်တိမ့်ငယ်လူပဲနော်တိမ့်ငယ်လူပဲကျွန်တော်တို့ကနော်သာရဘုရားကိုမျောလင့်တော့မျောလင့်တဲ့အချိန်မှာနော်နော်အားပြည့်တယ်လို့ပဲနော်တောင်ယိုးတွေကိုမျောလင့်တဲ့မဆာခြင်းကကျွန်တော်စုရောက်လာတယ်လို့ပြောချင်တယ်။ဟောကျွန်တော်အတွင်းထဲမှာအင်အားဖြစ်တယ်။အဲဒီနှလုံးရဲ့အင်အားဟာအဓိကကြတဲ့အချက်ကျွန်တော်တို့ပြောချင်တာကသောတော်ကယုံကြည်ခြင်းကိုတူပွားစေတဲ့နှုတ်ပတ်တော်ကိုပူ၍ခိုင်မာစေတဲ့အမှားရောနော်အတိတ်ဆုံးမရှိဘဲနဲ့တမန်တော်အတိုင်းနော်ခံယူနိုင်ဖို့ဖြစ်စေတယ်။အဲ့ဒါမျိုးတဲ့အခုကျွန်တော်ပြောချင်တဲ့စီယောပေါ်ပြီးတော့ဘုရားခင်မြင်စီလူတဲ့ net shine တဲ့အရာမြင်လာတယ်ဆိုတော့ပြောချင်တယ်ဆိုတော့အဆုံးသတ်နေတဲ့ရှင်ပေါလု
အဖက်ခန်းကြီးတည့်အနေ19နဲ့19မှာပါတဲ့เนาะကျွန်တော်တို့မြင်ရမယ့်အရာတွေပါလေเนาะကိုတော်မြတ်ကိုဤချင်းအလို့ကပညာကိုတော့ကိုတော်မြတ်ကိုဤတဲ့ပညာနဲ့နဲ့ရှိုင်းရှိုင်းเนาะဘုရားရဲ့နဲ့နဲ့မြင်တွေ့နိုင် The spirit of wisdom အဲ့ကျွန်တော်တို့မြင်တွေ့နိုင်ရဲ့လို့ပေါ်ပြဒုတိယအနေနဲ့ထိုးထွင်းသောဉာဏ်အင်္ဂလိပ်လိုကတော့ revelation in the knowledge of in ဘုရားသခင်စီကရလာတဲ့ revelation ကိုဘုရားသခင်ကဖွင့်ပြမှုတွေကိုထိုးထွင်းသောဉာဏ်ကိုကျွန်တော်တို့ကအတ္တတာထဲမှာရရှိမြင်တွေ့ရမှာပြီးရင်မပြီးသေးဘူးခေါ်တော်မူသောကြောင့်เนาะမျောလင့်သောအရာကအဘယ်အရာဖြစ်ပြီလဲတော့မျောလင့်တဲ့အရာကဘယ်အရာဖြစ်ပြီလဲတော့เนาะ knowledge ofWhat is the hold of is purpose? The prayer king a chunru poma thare yiwe thare anakam yiwe thare ya ba le sura chunru ti pi do no myo le every myo le chin ne chunru nyesin no chunru ga aya so atet shin de atet ta myo myin la go naw ta khu gaအရှင်သူတို့ဒီခံရတော့အမွေတော်စီးစင်ကအပင်ပြတ်တော့ကြီးတယ်ဆိုဟုတ်ပြီနော် glory to his heritage in the same အရှင်သူတွေပြည့်စင်ထားတဲ့အမွေတော်ဟာဘယ်တော့ဘုံတကူကြီးတယ်ဆိုတော့သူကမြင်တာအဲ့တော့သူ့ရဲ့အသက်တာကဘာမဟုတ်တဲ့လောကထဲမှာနော်ညှဉ်းတဲ့အရာတွေအသက်မရှိတော့ဘူးဘုရားရဲ့ပြင်းစင်ပြီးထားတဲ့ဘုံကြီးတဲ့အမွေတော်ကိုတိုးဝင်သွားဖို့ဖြစ်တယ်။နောက်ဆုံးခုကဘာလို့ဆိုတော့နော်ယုံကြည်သောငါတို့နဲ့ပြတော်မူသောအလွန်ကြီးစွာသောတကူတော်ကအပင်ပြတော်ကြီးသည်ဟု Unlimited in his power unlimited with what don't part အတိုင်းစားမချီတဲ့ဘုရားတကူတော်ကကျွန်တော်အသက်တာထဲမှာလှုပ်ရှားဘူး။အဲ့ဒါကိုကျွန်တော်တို့မြင်ရကျွန်တော်တို့ကမြင်နေတယ်ဆိုတာကဟိုလူစီမှာဟိုစီဝေးမှာပဲတကူတော်ရှိတယ်ကျွန်တော်တို့အားဖြင့်ဖြစ်တယ်ဆိုတာမျိုးကျွန်တော်တို့အတ္တတည်းမှာကျွန်တော်မိသားစုတည်းမှာဖြစ်နိုင်တယ်ဆိုတာကိုကျွန်တော်တို့မစင်စားဒါကြောင့်အဆုံးလေးပါနော်တင်တို့ဤဉာဏ်မျက်စိလေးစီပါဒါကြောင့်နှလုံးထဲမှာရှိတဲ့အတွင်းလူရဲ့ဉာဏ်မျက်စိ Eye of your heart ဘုရောတာနှလုံးသားထဲမှာရှိတဲ့အတွင်းလူရဲ့မျက်စိလေးစီပါလို့ရှင်းပေါ်လို့ဆုတောင်းတယ်လို့ကျွန်တော်တို့သက်တာကအဲ့ဒီတိုင်းဖြစ်အောင်ဘယ်လိုပြင်ဆင်ရမလဲအားထူးထူးခြားခြားနော်ခက်ခက်ခဲခဲမဟုတ်ပါဘူးတဲ့နေ့စဉ်သက်တာ lifestyle ထဲမှာ walking with God ဘုရားခင်နဲ့အတူတွားလာပြီးတော့နော်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကျွန်တော်ရဲ့နှုတ်ကပတ်တော်ကိုနှလုံးသားထဲမှာပြင်ဆင်တဲ့အခါတိုးပွားလာတဲ့ကျွန်တော်ရဲ့အမြင်ကလည်းရှင်ပေါ်လူမြင်စီခြင်းနဲ့လက်ဆိုင်တဲ့အမြင်မျိုးကိုရနိုင်တယ်ဆိုတဲ့เนาะလွယ်ကူတဲ့အစ်စ်လေးပေါ့ဒါကြောင့်ကျွန်တော်တို့ကပတ်စပ်ပြီးစရာမလိုပဲနဲ့နေ့စဉ်နှုတ်ကပတ်တော်ဖတ်ပြီးရင်တိမ့်ရက်တွေကဲသို့เนาะသာရဖျားကိုမျောလင့်တော်သူတို့ကအားပြည့်တယ်ဆိုတဲ့အတိုင်းသာရဖျားကိုညှော်ကြည့်ပြီးတော့စင်ကြီးအောင်မြင်တဲ့တက်တာနဲ့နေ့စဉ်လှုပ်ဆောင်သွားမယ်ဆိုရင်အောဘွေကောင်းတဲ့တကူအတွင်းထဲမှာဖြစ်လာပြီးတော့မဆာခြင်းတွေကျွန်တော်တို့စီမှာရောက်လာပြီးတော့ကျွန်တော်တို့ကအောင်မြင်တဲ့ယုံကြည်သူတွေရဲ့တက်တာအောင်မြင်တဲ့မိသားစုတွေဖြစ်လာမယ်ဆိုတာကိုဒီကာလမှာနော်ဒီကာလမှာဘုခပြီးစရာမလိုပဲနဲ့လုံနိုင်ရဲ့အဲဒီအချက်ကလေးတွေကိုကျွန်တော်တို့တတိထားဖြစ်စီရင်တဲ့လို့ဆောင်ပါလို့ကျွန်တော်ပြောရင်ဒီကိုထုတ်ချင်ပါတယ်နှုတ်ပတ်တော်ကတရားတွေအရောက်တိုင်းပေါ်မှာကောင်းတဲ့ပြဿနာတွေရောက်နေပြီဒါတော့